ခရူးဆိုင်ဖြစ်တာငခိုးတွေကဟိုးရင်တွေကခရူးဆိုင်တယ်ဒီအနုပညာလုံးဝမဟုတ်ဘူးဒီအရှင်တွေကပေါ့နော်အပြင်ဒီဝန်ထမ်းဘဝအဲ့လိုမျိုးနေလာတွေကအရန်ခရူးဆိုင်တယ်အဓိကခရူးဆိုင်တာအဲ့ body ဟိုခေါမလဲ spa ရန်လို့ဖြစ်တယ်ပေါ့နော်တစ်လားတစ်ခါအနည်းဆုံးတစ်လားတစ်ခါလောက်ကတော့သွားပြီးတော့လုပ်ဖြစ်တယ်ဟောအများကြီးဒါလိအကြံပေးချင်တာပေါ့နော်အများကြီးကောင်းတယ်ဒါလိအမရဲမှာဆိုလဲရှိရယ်အလက်ဆိုလို့ရှင်သူကနည်းနည်းရှက်တက်တယ်ရှက်တက်တော့ body spa သွားလို့ရှင်သူကအဲ့လိုတစိမ့်တယောက်ကိုချွတ်ပြရမှာပေါ့အဲ့လိုမျိုးပဲရှက်တာမျိုးရှိရပေါ့နော်အဲ့မဲ့ကိုရီကျတော့လေဟိုဒီတားရီကိုကထိမ့်သိမ့်ကျင်တယ်လေကိုတားရီကိုထိမ့်သိမ့်ကျင်တယ်အဲ့လိုမျိုးတခါလေကျရင်အဲရကွန်ခန်းထဲမှာပဲအကြိုင်နေပြတာကြီးများတဲ့ခါကျဟိုချွေးပေါက်တွေပိတ်တာမျိုးရှိရအဲ့တော့တလားတခါလောက်စပါသွားပြီးတော့ကိုယ့်ရဲ့အဲ့ဒီအရေပြားပေါ်ကချွေးပေါက်တွေဖွင့်ပေးတာမျိုးပေါ့နော်အဲ့ဒါမျိုးကျတော့ဒီစပါမှာလုံးမပို့အဆင်ပြေတာဒီ site ဒီမှာလုံးမပို့အဆင်ပြေအောင်နော်အိမ်မှာလောက်တာကျတော့လေ body scrub အရင်ကဆိုတခါလေမသွားပြတဲ့ခါကျရင် body scrub တွေပါအိမ်မှာဝယ်ပြီးတိုက်တယ်ဒါပေမဲ့မနှံ့အောင်ပေါ့နော်ကိုယ့်အကိုကျကိုယ့်အကိုတိုက်ရတဲ့ခါကျမနှံ့အောင်ဆိုင်လာတဲ့ခါကျသူတို့ဟိုတနေရာဆိုတနေရာတဲ့အဲ့လိုမျိုးမဟုတ်ပါတော့ခန္ဓာကိုယ်အနှံ့ကိုသူတို့ဟိုတေချာလေးတိုက်ပေးတာမျိုးပေါ့ကိုကြလက်ဆိုလို့ရှိရင်ကိုမှီတဲ့လောက်လက်ဆိုလက်အဲ့လိုမျိုးအများကြီးတိုက်မိသွားမျိုးရှိရအဲ့ဒါမျိုးကြမကောင်းပါတော့အဲ့တော့ခန္ဓာကိုယ်အနှံ့ကိုသူ့ပစ္စည်းသူ့ဟာသူ၃နီးနီးစနစ်တကြပေါ့နော်အဲ့လိုမျိုးလောက်တာဆိုတော့စိုင်မာလာလောက်တာပိုပြီးကောင်းတယ်ပြီးတော့ကျမ်းမာရေးအတွက်လဲချွေးပေါက်တွေအဲ့လိုဖွင့်ပေးရလဲရောက်တယ်ဆိုတော့ကျမ်းမာရေးအတွက်လဲကောင်းတယ်ပြီးတော့မင်းကလေးအနေနဲ့အသားရေထိမ့်သိမ့်ကျင်တဲ့ခရူးဆိုင်ချင်တယ်ဆိုလို့ရှိရင် spa ကိုလုပ်တင်တယ်လို့ဟိုအကြံပေးချင်ပါတယ်ပြီးတော့ဟိုဒီအသားရေကောင်းမှလည်းခန္လူဟာကိုဘယ်လိုပြောမလဲရှင်ရင်ဆွဲအသက်ထက်ပိုပြီးနုတာဆိုတော့လေအဲ့လိုမျိုးဟိုမျက်နှာတစ်ခုတည်း crane လိမ့်ပြီးတော့ခရူးဆိုင်တာထက်ဒီလိုမျိုးဟိုခန္ဓာကိုယ်လည်း body ကိုလည်းအဲ့လိုမျိုးထိမ့်သိမ့်ပြီးဖြစ်တယ်ပေါ့တချို့ကြလည်းအဲ့လိုနည်းနည်းရှေးရိုးဆွဲဖြစ်တဲ့ခါကြတယ်သိရမလားဟိုဒီစိမ့်တယောက်ရှိမှအင်းကြီးချွန်မှမျိုးပဲရှက်တယ်ကိုကြီးကြလည်းဒီမှာအနုညာလုပ်တဲ့ခါကြတော့ဒီရှိုးဝဲဆိုလဲရှိုးဝဲမှလို့အစဉ်ပြေနေရမှာအင်းကြီးလဲရမျိုးရှိရောအဲ့ဒါကြတော့တိတ်အစမ်းကြီးမဟုတ်တော့ဘူးပေါ့နော်ဒါပေမဲ့တချို့အပြင်နေနေကြတယ်ဟဲ့အဲ့လိုမျိုးဖြစ်တာမျိုးကြတော့လဲဘယ်လိုပြောမလဲအဲဒါကြသူ့ရဲ့သဘောပေါ့နော်ဟိုသူတို့ကိုယ်တိုင်ကဘယ်လို့မှအဲ့ဒါမျိုးအစွဲချွတ်လို့မရရှိရဲ့ဘာလို့ကို့အိမ်မှာပါကို့အမလက်အလက်တရကိုယ်တိုင်ကလीအဲ့လိုမျိုးပဲသူကလုံးဝအရန်ရှက်တာရှက်တာဆိုတော့သူဘယ်လိုပြောပြောမရဘူးစပါသွားလို့ရှိရင်လဲကိုရီဆိုလို့ရှိရင်အဲတကူလုံးအနှံ့ပေါ့နော်ဟိုရောက်ပြီဆိုမှစပါရောက်ပြီဆိုမှတကူလုံးနှံ့သူတို့ scrub တိုက်တာဗာတိုက်တာအကုန်ရတယ် contribute ပဲသူကမဟုတ်ဘူးဟိုပိုင်းကမလုပ်ပါနဲ့ဒီပိုင်းမလုပ်ပါနဲ့အဲ့နဲ့အဲ့ဒါကြောင့်သူနဲ့ဆိုလို့ရှိရင်တုံတောင်စပါမသွားဖြစ်တော့အဲ့လိုမျိုးပဲရောရှိတယ်သူလည်းတုံတောင်တိတ်မလုပ်ဖြစ်ဘူးပေါ့နော်အဲ့ဒါကြောင့်ကွာချားချက်ကြလည်းအများကြီးကွာတယ်ဗာလို့လဲဆိုတော့ဟိုဒါလေးဆိုဒါတော်တော်များလည်းသိပါအသားရည်နည်းနည်းကောင်းနေတယ်မှာပါတယ်ပေါ့နော်လာရင်မှာပါတယ်ဆိုတော့ဒါဒီဒီလိုမျိုးခရူးဆိုင်တာကြီးကြောင့်အများကြီးပါပါတယ်ဘာတစ်ခါမှမလုပ်ဖြစ်ဘူးဟိုပါပေါ့ပုံမှန်တော့တစ်လတစ်ချိန်ပေါ့နော်တစ်လတစ်ချိန်ဒါပေမဲ့တစ်ခါလေးအဲ့လိုခရီးဝေးတွေပါထွက်တယ်နေတွေပါထွက်ပြီးကားရိုက်တွေပါလုတ်တယ်ဆိုလို့ခါကြလို့ရှင်လေပြန်လာတဲ့ခါကြလို့ရှင်အေးစပါပြေးပြီးလောက်တယ်ဘာလို့လဲဆိုတော့ဟိုမဟိုကိုရေမြေမတူတဲ့နေရာမျိုးကြီးမှာရေချိုးလာတာပါဆိုလို့ရှင်အဲ့လိုမျိုးအသားရည်ပါကိုကခြောက်သွားတာမဲသွားတာအဲ့လိုမျိုးခံစားရလို့ရှင်တော့အရင်ဆုံးပြန်လာနဲ့အရင်ဆုံးစပါကိုအရင်ပြေးတယ်ပြီးရင်စပင်းတွေပါအဲ့လို treatment လောက်တဲ့နေရာကြီးသွားတယ်အဲ့လိုမျိုးလုပ်ဖြစ်